မြန်မာအမျိုးသမီးပူဆယ်ပြိုင်ပွဲရဲ့တတိယနေရာလူပွဲစဉ်အဖြစ်ခင်မုံးဝေရဲ့ Pacific Sapphire အဖြစ်အသင်းဟာ Generation FC အသင်းနဲ့အရှင်ပြိုင်ကစားခဲ့ပါတယ်။မြန်မာလက်ရွေးစဉ်ဘောလုံးလောကကနေအနားယူလိုက်တဲ့ခင်မုံးဝေဟာ Pacific Sapphire FC ပူဆယ်အသင်းရဲ့အသင်းကောင်းဆောင်နေရာကနေပါဝင်ကစားနေရာကိုတွေ့လိုက်ရပါတယ်။ပွဲအစမှာပဲ Generation FC အသင်းဦးဆောင်ကိုစတင်ရရှိခဲ့ပါတယ်ခင်မုံးဝေဟာအသင်းခြေပါကိုပြန်လည်ရရှိရန်အတွက်ကြိုးစားနေခဲ့ပါတယ်မြန်မာအမျိုးသမီးလက်ရွေးစင်အသင်းရဲ့ကနဝင်ကစားသမားလိုရာဆိုရမယ့်ခင်မိုးဝေဟာလက်ရွေးစင်ပေါ်လောင်းအသင်းအတွက်နှစ်20ဝန်းကျင်ကစားပေးခဲ့သလိုသွင်းကိုများစွာနဲ့သွင်းယူပေးခဲ့ပြီးအသင်းကောင်းဆောင်အဖြစ်ပါကစားခဲ့ပူတဲ့ကစားသမားပဲဖြစ်ပါတယ်။ကွဲကစားတဲ့ခဏမိနစ်မှာခင်မိုးဝေကြောင့်ဆန်ဖာ FC အသင်းခြေပါကိုပြန်လည်ရရှိခဲ့ပါတယ်အသက်အရွယ်အလွန်ကြီးရင်ပြီးဖြစ်တဲ့ခင်မုံးဝေဟာရခင်လိုလင်းမြန်ဖြက်လန့်မှုမရှိတော့တာကိုလည်းတွေ့ရပါသေး။ပွဲကစားချိန်18မိနစ်မှာခင်မုံးဝေရဲ့ကန့်ချက်ဂိုးပါတန်းထိသွားခဲ့ပါသေး။နောက်ကလိုက်ကစားနေရတဲ့ Sapphire FC အသင်းဟာဒုတိယပိုင်းအကြောင်းမှာခင်မုံးဝေကဒုတိယခြေပါကိုပြန်လည်သွင်းယူပေးလိုက်ပါသေး။ဘောလုံးလက်ရွေးစင်အသင်းနဲ့ဂိုးသွင်းပူးတဲ့ကစားသမားဟာဖူဆယ်ပြန်ပွဲမှာလည်းဂိုးသွင်းတဲ့အမှတ်တမ်းကိုပါရရှိသွားခဲ့ပါသည်။ကျန်းခိုင်မှုလုံးဝမကောင်းတော့ပဲခင်မုံးဝေဟာဒဏ်ရာအနာတရလွဲကူစွာရရှိသွားခဲ့ပြီးပွဲဆက်လက်မကစားနိုင်တော့တာပဲဖြစ်ပါသည်။ပွဲပြီးမှာတော့ဆန်ဖာ FC အသင်းဟာ3-2ဆိုတဲ့ရလဒ်ဖြင့်အနာရရှိသွားခဲ့ပြီးအမျိုးသမီးဖူဆယ်ပြိုင်ပွဲရဲ့တတိယစုကိုပါထိုက်တန်ရရှိသွားခဲ့ပါသည်။ကြီးစုအားပေးရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။